ကျွန်တော်ကတော့ရန်ကုန်ဒေသကြီးဝန်ကြီးချုပ်တာဝန်ထမ်းဆောင်ခဲ့တဲ့ဦးကျော်မသိန်းဖြစ်ပါတယ်။ကျွန်တော်အနေနဲ့ဒေါက်ခင်ကြီးဖောင်ဒေးရှင်းနဲ့ပတ်သက်ပြီးပြောချင်တာကတော့ဒေါက်ခင်ကြီးဖောင်ဒေးရှင်းဆိုတာဘောင်ဆန်းစုကြည်ကိုမျက်နှာလှူခြင်းနဲ့ဒူတွေအတွက်နေရာကောင်းတစ်ခုပါပဲ။အဲဒါကြောင့်လဲဒေါက်ခင်ကြီးဖောင်ဒေးရှင်းကိုလာရောက်လှူဒါန်းတာချင်းသဘောမျိုးဖြစ်ပါတယ်။ရန်ကုန်ဒေသကြီးအတွင်းဒေါက်ခင်ကြီးဖောင်ဒေးရှင်းနဲ့ပတ်သက်ပြီးအိမ်ချမ်းမြေမှားရမှုကိစ္စကိုကူညီပေးခဲ့ပါတယ်။အဲဒီအိမ်ချမ်းမြေကတော့ဆောက်လုပ်ရေးဝန်ကြီးဌာနပိုင်းဖြစ်ပါတယ်။ဒီလိုဒေါက်ခင်ကြီးဖောင်ဒေးရှင်းခွင့်လင်းနိုင်ရေးအတွက်ဆောက်လုပ်ရေးဝန်ကြီးဌာနကသဘောတူတဲ့အတွက်ကျွန်တော်တို့တိုင်းဒေသကြီးအစိုးရဘက်ကဆောင်ရွက်ပေးလိုက်ရတဲ့အနေအထားသဘောမျိုးဖြစ်ပါတယ်။ဒေါက်ခင်ကြီးဖောင်ဒေးရှင်းအတွက်ဆောက်လုပ်ရေးဝန်ကြီးဌာနပိုင်းအိမ်ချမ်းမြေမှားရမ်းခါကတော့လက်ရှိပေါက်ဈေးနဲ့ကြည့်ရင်အများကြီးကွာခြားပါတယ်။ပြင်ပကိုမှားရမ်းပါကဒလာကို35သိန်း340အထိရနေတဲ့အချိန်မှာဒေါက်ခင်ကြီးဖောင်ဒေးရှင်းအတွက်15သိန်းလောက်နဲ့ပဲလုပ်ပေးခဲ့ရတာဖြစ်ပါတယ်။ဒီလိုဆောင်ရွက်ချက်ဟာလူပုဂ္ဂိုလ်ပေါ်အခြေခံပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဆောက်လုပ်ရေးဝန်ကြီးဌာနအနေနဲ့လူတိုင်းကိုဆောင်ရွက်ပေးခြင်းမျိုးမဟုတ်ပါဘူး။ကျွန်တော်ရန်ကုန်တိုင်းဝန်ကြီးချုပ်တာဝန်ထမ်းဆောင်စဉ်ကာလအတွင်းဒေါအောင်ဆန်းစုကြည်နဲ့တွေ့ရောက်တွေ့ဆုံခဲ့ပါတယ်။လာစဉ်ကျင်းပတဲ့တိုင်းဒေသကြီးပြည်နယ်ဝန်ကြီးချုပ်များအစည်းအဝေးကိုကျွန်တော်အနေဖြင့်တက်ရောက်ခဲ့ရပါတယ်။အဲ့လိုအစည်းအဝေးတက်ရောက်တဲ့အခါမှာအစိုးရကကျွန်တော်တို့ဝန်ကြီးချုပ်တွေတုံးဖို့ရင်းနဲ့ရှင်းပေါင်းများတွဲဖက်ပေးလို့ရှိပါတယ်။ဒီလိုအစည်းအဝေးတွေပြီးရင်ဒေါအောင်ဆန်းစုကြည်နေအိမ်ကိုကျွန်တော်တက်ရောက်တယ်။၃ချိန်၄ချိန်တွားရောက်ခဲ့ပါလေဒီလိုတွားရောက်တွေ့ဆုံတဲ့အချိန်မှာကျွန်တော်ရန်ကုန်တိုင်းအတွင်းဆောင်ရွက်နေတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ထောက်ခံဆောက်ရှောက်ပေးဖို့ဟိုတယ်အစားအသောက်ဒေါ်လာရွှေများကိုတင်းလျော်တဲ့ပစ္စည်းထည့်တဲ့အိတ်တွေထဲမှာထည့်ပြီးတော့ပေးခဲ့ပါလေ2019ခုနှစ်ဒီဇင်ဘာလမှာပထမအချိန်အနေနဲ့ဒေါအောင်ဆန်းစုကြည်နေအိမ်ကိုအစိုးရကထုတ်ပေးထားတဲ့ယင်ပေါင်းကိုရေးရရှိဥပမောင်ကြီးတို့နဲ့အတူတွားရောက်ခဲ့ပါလေရင်ချမ်းဝင်းအတွင်းကိုရောက်တဲ့အခါမှာရင်ပေါင်းနဲ့ကိုရေးရရှိကိုရင်ပေါ်မှာသာစောင့်နေရန်ပြောခဲ့ပြီးတော့ဟိုးတယ်အစားတောက်ထည့်တဲ့အိတ်တွေအတွင်းမှာထည့်ထားတယ်အမေရိကန်ဒေါ်လာတထုပ်လင်အရွက်တရာပါတယ်တရာတန်အထုပ်20ဒေါ်လာ2သိန်းနဲ့အကယ်ဒမီရွှေ10ကျပ်သားတော့အပိုင်း25ပိုင်းစုစုပေါင်းနှစ်ပိတ်သခွဲကိုကျွန်တော်တူဦးကြီးယူဆောင်ပြီးဒေါအောင်ဆန်းစုကြည်နေအိမ်ထဲကိုဝင်ပြီးတော့ဒေါအောင်ဆန်းစုကြည်ကိုရေးကိုယ်တော်အတွက်ပဲ3ပါတီအောင်နိုင်ရေးအတွက်ပဲ3ဒေါက်ခင်ကြီးဖောင်ဒေးရှင်းအတွက်ပဲ3လိုတဲ့နေရာပါ3ပါလို့ပြောပြီးကျွန်တော်ကိုယ်တိုင်ဒေါအောင်ဆန်းစုကြည်လက်ထဲကိုထည့်ပေးခဲ့တာဖြစ်ပါတယ်2018ခုနှစ်ဧပြီလအတွင်းမှာလည်းဒေါအောင်ဆန်းစုကြည်နေအိမ်ကိုဒုတိယအကြိမ်တွားရောက်တွေ့ဆုံခဲ့ပါတယ်ဒီလိုတွေ့ဆုံတဲ့အချိန်မှာပထမအကြိမ်တိုင်းပါပဲရင်ပေါင်းနဲ့ကိုရေးအရာရှိကိုရင်ပေါ်မှာသာစောင့်နေရန်ပြောကြပြီးဟိုးတယ်အစားတောက်ထည့်တဲ့အိတ်တွေအတွင်းမှာထည့်သွင်းထားတဲ့အမေရိကန်ဒေါ်လာတထုပ်လင်အရွက်တရာပါတယ်တရာတန်အထုပ်20ဒေါ်လာ2သိန်းနဲ့အကယ်ဒမီတစ်စိတ်ရွှေ10ကျပ်သားတုံး25ပိုင်းနှစ်ပိတ်သခွဲကိုကျွန်တော်တူဦးကြီးယူဆောင်ပြီးဒေါအောင်ဆန်းစုကြည်နေအတွင်းတို့ဝင်ရောက်တွေ့ဆုံပြီးကျွန်တော်တို့ရဲ့ရန်ကုန်တိုင်းအတွင်းဆောင်ရွက်နေတဲ့လုပ်ငန်းကိစ္စရပ်များနဲ့ပတ်သက်ပြီးထောက်ခံဆောက်ရှောက်ပေးဖို့နဲ့ဒေါအောင်ဆန်းစုကြည်လိုရာ3ပါလို့ပြောပြီးဒေါ်လာ2သိန်းရွှေ2ပိတ်သခွဲထည့်ထားတဲ့အိတ်ကိုကျွန်တော်ကိုယ်တိုင်ဒေါအောင်ဆန်းစုကြည်ကိုပေးခဲ့တာဖြစ်ပါတယ်။ဒါ့အပြင်မိုင်းမုံဆရာတော်ကြီးမော်ဘီထောက်ချံအနီးမှာရှိတဲ့ရှမ်းကြောင်းကိုရောက်လာတဲ့အချိန်မှာကျွန်တော်တွားရောက်ဖူးမြောက်ခဲ့ပါတယ်။ဆရာတော်ကြီးကကိုယ်လက်မှအမြင့်ရှိတဲ့ဗုဒ္ဓရုပ်ပွားတော်တစုကိုဒေါအောင်ဆန်းစုကြည်ကိုပေးပေးဖို့ဆိုပြီးကျွန်တော်ကိုပေးခဲ့ပါတယ်။ဒါကြောင့်2018ခုနှစ်ဇွန်လမှာဒေါအောင်ဆန်းစုကြည်နေအိမ်ကိုထပ်မံတွားရောက်ပြေဆုံးခဲ့ပါတယ်။ပထမအချိန်ဒုတိယအချိန်အတိုင်းပါပဲ။ရင်ပေါင်းနဲ့ကိုရေးရာရှိတို့ကိုရင်ပေါ်မှာတောင်းဆောင်ရန်ပြောချခဲ့ပြီးတော့ဗုဒ္ဓရုပ်ပွားတော်နဲ့ကိုယ်တဲ့အစားတောက်ထည့်ထားတဲ့အိမ်အတွင်းထည့်သွင်းထားတဲ့အမေရိကန်ဒေါ်လာတထုပ်လင်ရွတ်တရာပါတဲ့တရားတန်းအထုပ်20 2သိန်းနဲ့အကယ်ဒမီတစ်စိတ်ရွှေ10ကျပ်သားတုံးအပိုင်း20စုစုပေါင်းနှစ်ပိတ်သားတို့ကိုကျွန်တော်တို့ဦးတဲ့ယူဆောင်ပြီးနေအိမ်အတွင်းတို့ဝင်ကဗုဒ္ဓရုပ်ပွားတော်ကိုပေးပြီးဒေါ်လာ2သိန်းနဲ့ရွှေ2ပိတ်သားထည့်ထားတဲ့အိမ်ကိုဒေါအောင်ဆန်းစုကြည်လိုရာကို3ပါလို့ပြောပြီးပေးခဲ့တာဖြစ်ပါတယ်။3ချိန်လုံးပေါင်းလိုက်မယ်ဆိုရင်အမေရိကန်ဒေါ်လာ6သိန်းနဲ့အကယ်ဒမီတစ်စိတ်ရွှေ9ပိတ်သားရှိပါတယ်။အဲ့ဒါလိုပေးဖို့အတွက်ကျွန်တော်ရဲ့ဇနီးဖြစ်သူနဲ့တိုင်မြင်ပြီးမိသားစုပိုင်းခေတ်ဆန်းရတနာရွှေဆိုင်ရွှေစိတ်ရွှေရတနာရောင်းဝယ်ရေးလုပ်ငန်းအတွက်မှာအသုံးပြုဖို့အတွက်စုဆောင်းထားတဲ့အကယ်ဒမီတစ်စိတ်ရွှေနဲ့လုပ်ငန်းလက်ပတ်တဲ့ဝန်များအချို့မှာဒေါ်လာနဲ့လဲလှယ်ပြီးဒေါအောင်ဆန်းစုကြည်ကိုပေးအပ်ခဲ့ခြင်းဖြစ်ပါတယ်။